ဒီလက်ကတော့လက် number 2ပေါ့နော်ကျွန်တော်လက် number 1မှာကတော့ Windows Server 2012ကိုကျွန်တော် VM မှာ installation လုပ်ပါတယ်အဲ့တော့ client OS နဲ့ကျွန်တော် Windows 7 ကို installation လုပ်တာပြပေးမယ်ဒါပေမဲ့ Windows 7လည်းရတယ် Windows 8လည်းရတယ် Windows 10လည်းကျွန်တော်တင်လို့ရတယ်ဒါပေမဲ့ကျွန်တော်ကွန်ပျူတာရဆိုရင်ကျွန်တော်ဒီ VM 3လေးခု RAM ဆိုရင်တော့ client အနေနဲ့ Windows 7ပဲကျွန်တော်တော့အဆင်ပြေပါအောင်ကျွန်တော်ဒီကွန်ပျူတာနဲ့ကြိုက်တာပေါ့နော်ကွန်ပျူတာနဲ့ဆက်မှုတော့ဆိုရင်တော့အပြင်မှာကျွန်တော်ကိုတက်တီးတန့်တစ်လုံးနဲ့တင်ပြီးတော့ client အနေနဲ့စမ်းကြည့် Windows 10လည်းရတယ် Windows 8လည်းရတယ်နော်အခုကျွန်တော်ဒီမှာ Windows 7 installation လုပ်ပြမယ်အထူးတလေတော့မဟုတ်ပါဘူး Windows 10 Windows installation ကတော့ ID တမှာတော်တော်များများလုပ်တတ်ပါဒါပေမဲ့တစ်ချက်တော့ကြည့်လိုက်ပါလိမ့်နော်ဟုတ်ဒီလက်ကလိုကထုံးတဲ့တိုင်းကွန်ပျူတာတစ်လုံးလိုမယ်ဒါမှမဟုတ် server 2012 OS ဒါမှမဟုတ်လို့ရှိရင် sorry Windows 7 OS လိုမယ်ပေါ့ sorry Windows 7 DVD ပေါ့ Windows 7တကယ်လို့ကျွန်တော်တွင်းမှာ Windows 10တွင်းမယ်ဆိုလဲ Windows 10 DVD ပေါ့ဒါမှမဟုတ် DVD နဲ့မတွင်းညီဆိုရင် USB stick နဲ့ bootable လုပ်ပြီး installation လုပ်လိုက်ရပါတော့အဲဒါဆိုကျွန်တော်တို့ left click စမယ်လက်ဆောက်ဖို့တော့ကျွန်တော်လုံးဝ VM တစ်ခုလုံးဝ create လုပ်လိုက်မယ်ဒီ Windows 7တော့လေနော် create new VM လုပ်လဲနောက်ပြီး niche နဲ့သွားမယ်အဲမှာကျွန်တော် installation ကို later မှာလုပ်မယ်ပြီး niche ပြီးဒီနေရာမှာကျွန်တော် Windows 7 64 bit ကိုယူလိုက်မယ်နော်ယူလိုက်မယ်ပြီး niche ဟောကျွန်တော် Win 7 Win 7 W7 လို့ပြလိုက်မယ်လမ်းကြောင်းခုနကလည်းကျွန်တော်ဘယ်မှာတော့သိပြီဆိုကျွန်တော်ဒီ VM ဆေးဖို့တော့ကျွန်တော်တည်တဲ့ဒီကော data column မှာကျွန်တော် VM folder တစ်ခုစောက်ထားတယ်အဲ့ဒီမှာကျွန်တော် make folder လုပ်မယ် W7 ဆိုတစ်ခု folder တစ်ခုစောက်အဲ့ဒီကိုကျွန်တော်ထည့်လိုက်မယ်နော် okay ပြီးရင် niche header ကိုဒီတိုင်းမှာကျွန်တော်ထားလိုက်မယ်နော် niche ဒါဆိုကျွန်တော် custom hardware လုပ်လို့ရတယ်ဒီမှာ custom hardware ကိုသွားမယ်သွားပြီးသွားလို့ရှိရင်ဒီမှာ memory 2GB ကတော့ installation လုပ်တယ်ဆိုရင်တော့မစိုးပါဘူးဒါပေမဲ့ကျွန်တော်ဟိုပါပဲထားမယ် file 1 2ပဲထားမယ် client အနေနဲ့ထားမှာဆိုတော့နော် file 1 2ထားမယ်ပြီးတော့ကျွန်တော်တင်မှာကျွန်တော်ဟိုနဲ့တင်မှာခွေနဲ့တင်မှာမဟုတ်ဘူး ISO image နဲ့တင်မယ်အဲ့တော့ ISO ရွေးမယ် browse desktop ကျွန်တော်ဒီရှိရဲ့ ISO Windows 7 ISO ရွေးလိုက်မယ်ရွေးပြီးရင် close ပြီးရင် finish ဒါဆိုကျွန်တော် VM တစ်ခုဆောက်ပြီးသွားပြီနော်ပြီးရင်ကျွန်တော် run လိုက်မယ်တော့ကတိုင်းဒီ virtual machine ကို full screen လုပ်ချင်တယ်ဆိုရင် control order enter Windows loading file ကိုတက်နေခဏလေးပေါ့နော်သူ static window လုပ်နေသူကျွန်တော် memory file 1 2ပဲထားထားရတဲ့အတွက်ကြောင့် Windows installation လုပ်တဲ့အချိန်ကတော့နည်းနည်းပိုကြာသွားလိမ့်မယ်ပထမကျွန်တော် lab web မှာ Windows Server 2012မှာတော့ memory 2GB ယူထားတယ်အခု Windows client 512ယူလိုက်တယ်အဲ့တော့ 2GB ဆိုတော့အခုပေါင်းလိုက်ရင် 3GB မပြည့်ဘူးအဲ့တော့တာမန် Uodana 4GB PC နဲ့ဆိုရင် server တစ်လုံး client တစ်လုံးကောင်းကောင်းကျွန်တော်လက်လုပ်လို့ရတယ်အခုကျွန်တော်ကဒီ stack memory 8GB ဆိုတော့ကျွန်တော် server နှလုံးရယ် client နှလုံးဆိုပြီးတော့ လက်လေးလုံးတော့ဒီကျွန်တော်သုံးလို့ရတာကောင်းကောင်းလုပ်လို့ရတယ်ဗောနော်မိတ်ဆွေတို့ကွန်ပျူတာ Windows ဟို sorry memory 4GB ပဲရှိရဆိုရင်ခုနကလို့ server တစ်လုံးရယ် client တစ်လုံးရယ်နှစ်ခုကောင်းကောင်းကြီးဆန်းလို့ရဟောဒါဆိုရင်ကျွန်တော်ဒီမှာတက်လာပြီအင်္ဂလိပ်ကိုကျွန်တော်ယူလိုက်မယ် niche နောက်ဒီမှာကျွန်တော်64 bit ကိုယူလိုက်မယ်ပြီးရင်ဒါလည်းကျွန်တော် default ပဲထားလိုက်မယ်ဒါဆို installation လုပ်နေပြီ installation အနေနဲ့ကြာတဲ့အတွက်ကျွန်တော်ဒီမှာ recording ကိုခဏ pause လုပ်ထားမယ်ပြီးကနေကျွန်တော် recording ပြန်အောင်လိုက်မယ်နော်installation ပြီးရတဲ့အချိန်ကျရင်သူ restart ဖြစ်သွားလိမ့်မယ် restart ဖြစ်ပြန်တက်လာလို့ရှိရင်အမှ user name password တောင်းနေအမှ user name password ရိုက်ဖို့ပြောနေမယ်အမှကျွန်တော် user name ရိုက်မယ်ပြီး niche ask me later
update မလုပ်ဘူး word နဲ့ word ပြောလိုက်မယ် okay ဒါဆို webcam ပေါ်လာတယ်ကျွန်တော်ဒါ Windows တင်ပြီးသွားပြီပေါ့နော်ဟိုဒီ level 1နဲ့ level 2မှာဘာလို့ Windows installation လုပ်တယ်ဆိုတော့ဒီ MC Microsoft server ကိုမလေ့လာရင်ကျွန်တော်အဓိကတော့ Windows server ကို installation လုပ်တယ်မယ်နောက်တစ်ခုကဟို client ကို installation လုပ်တယ်မယ်ဒီတစ်ခုကတော့အခြေခံဖြစ်မနေသိထားမှာပေါ့နော် okay ဒါဆိုကျွန်တော် level 2ကိုဒီမှာခက်တက်နာပါမယ်ဟုတ်ကျေးဇူးတင်ပါတယ်